ခရစ်စမတ်သခင်ရေဖို့ဘောပံကိုရှာတော့သူကဆေးရုံကရင်ပေါ်မှာငါတို့ကဘာကရည်ရတယ်လူတွေကကျမ်းမှာချမ်းသာနေပြီးဘောပံတွေကဖျားနေတယ်ဒါနဲ့ငါလဲတနက်တန်တွေကိုတန်စင်လို့မီးလောင်ပြင်ကိုနောက်ခံအုပ်ပြန်စရာအိမ်ရှိတဲ့ကလေးမလေးစိုးဖို့အတွက်တေးတပုတ်ထုတ်လိုက်တယ်ငါသချင်းတွေကလှပါတယ်ဒါပေမဲ့ခြေတပတ်တော့ဘယ်ပါပါမလဲတန်စင်ထဲမှာမိုင်းကွဲခဲ့တာကိုငါသချင်းတွေကလှပါတယ်ဒါပေမဲ့လက်တပတ်တော့ဘယ်ပါပါမလဲစာလုံးတွေကိုတနက်မှန်ခဲ့တာကိုငါသချင်းတွေကလှပါတယ်ဒါပေမဲ့အဖေအမေတော့ဘယ်ပါပါမလဲပန်းပြိုးလက်တွေကသွေးရည်လေးမှာကြံခဲ့တာကိုအမေလက်တွေမပါပေမဲ့မျက်ရည်တွေတော့ပါတယ်ဟာတကယ်ခြေတစ်ဖက်မပါပေမဲ့သွေးတွေတော့ပါတယ်ဟာအဟုတ်အဖေအမေမပါတော့ပေမဲ့ကြဲကြွေညတွေတော့ပါတယ်ဟာဒီတော့အားရပါးရဆူချလိုက်တာရှင်တွေတောင်နာတယ်တန်စင်တွေကအပြင်ကိုမလွင့်ပဲမျက်ရည်တွေကရင်ဘတ်ထဲကိုပြန်လွင့်တယ်အရေးမကြီးပါဘူးသမီးငတ်တာကဖျားရှိခိုးအစီစဉ်လောက်အရေးမကြီးပါဘူးရွာပြာကြတာကငါအထာကြတာလောက်အရေးမကြီးပါဘူးဘဝရင်းပျောက်တာအိမ်အစ်စ်တစ်လုံးလောက်အဲ့ဒါကြောင့်တရားတွေကိုငါအချင်းချင်းနားတယ်အိမ်မက်တွေပြာကြတာတော့ငါမနာနာကျင်တဲ့တရားဟာမတရားမှန်သိဖို့ဆိုဖျားဗနစုပွင့်ဖို့လိုမလဲလမ်းဘေးခွေးကိုတမင်းကျွေးနေတဲ့အယူတယောက်ကိုတွေ့ရတာငါအားကျလိုက်တာငါတို့ကဘာမှအုံနောက်ကောင်းတဲ့လူတော်တွေထက်နှလုံးသားအပြည့်နဲ့အယူတွေဟာနောက်တစ်ခါထွက်လာဖို့ကုန်ချမ်းပြက်ခဲ့ပြီငါကတော့အုံနောက်ကောင်းပြီးနှလုံးသားဟောက်ပတ်နဲ့အယူလောက်မှဇောက်မနဲ့စကောလောက်မှမခံစားတတ်ခဲ့ပါဘူးရေကောင်းကောင်းနဲ့ငုံနေလိုက်တာဆေးရုံတက်နေတဲ့ဘောပင်တော်ကဲတင်ရှင်စောင့်ရင်းတည်သွားရှာပြီကဲတင်ရှင်တွေလည်းကဲတင်ပြနေတာနဲ့ပဲကဲတင်ဖို့မအားကြဘူးအစာကျွေးတဲ့အကြောင်းပြောနေတာနဲ့ပဲစာပေးဖို့မအားကြဘူးတကယ်တော့မင်းတို့ကငါတို့ကိုမလိုချင်သလိုငါတို့ကဘာမှလဲအယမ်းတော်တဲ့မင်းတို့ကိုမလိုအပ်ပါဘူးနှစ်ခုရှိရင်တစ်ခုကျွေးတစ်ခုရှိရင်တစ်ဝက်ကျွေးပြီးတစ်ဝက်ရှိရင်အကုန်ပေးတတ်တဲ့အယမ်းမိုက်တဲ့အယူတွေပဲလိုအပ်တာပါကဲယူလို့ရပြီဆရာရဲကျော်သူရဲ့ကြပြဘူးလေးစားစွာဖတ်ပါတယ်ကျွန်တော်လင်းတွေဦးပါ